Premier Coffee ရဲ့7,500ကန်ထူးရှင်စုချင်းမြေပွဲကိုမန်လေးမြို့အာကာမင်းကဖေးမှာပြုလုပ်ခဲ့တာဖြစ်ပါတယ်။စူရရှိရဲ့ကန်ထူးရှင်ဟာအာကာမင်းကဖေးမှာဝယ်တောင်းရင်ကန်ထူးခဲ့တာပါ။ပရီးမီးယားကော်ဖီဟာစားသုံးသူတွေကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ခုလိုစုမဲဖောက်ပေးရတဲ့ပြုလုပ်နေတာဖြစ်ပြီးအခြားစုမဲပေါင်းများစွာလည်းချင်းမြေပွဲကိုရှိကြောင်းပြောပါတယ်။ ကန်ဆမ်မဲ့ပြုလုပ်ပေးရခြင်းဖြစ်ပါတယ်။3,500၊3,500၊4,000၊5,000၊6,000၊9,000၊10,000၊20,000၊30,000၊ကန်ထူးရှင်ဘိုးကြီးအောင်ကိုလေးကတော့စူးရရှိပုံနဲ့ရရှိသွားတဲ့စုကိုဘယ်လိုအသုံးပြုသွားမယ်ဆိုတာကိုအခုလိုပြောပါတယ်။ ဒီစုကိုပေါ့နော်ပထမအဆုံးတော့ကျွန်တော်နှစ်ဖက်မိပါပေါ့နော်ကျွန်တော်အဖေရဲ့နောက်ကျွန်တော်အမျိုးသမီးဘက်ကမိပါရဲ့ကိုလည်းထိုက်တင်တဲ့လောက်ပေါ့ကျွန်တော်တို့တာသမီဝတ္တရားရှိတဲ့လောက်ဟိုကတော့ပါမယ်အဲဒါလေးနှစ်ယောက်ကိုလည်းကျွန်တော်တို့ဒီတောင်းပေးတဲ့အချိန်မှာကျွန်တော်တို့ဆောင်ဝယ်ပြီးတာနဲ့ဟိုအချင်းချင်းချင်းပြုပေးပါမယ်ခင်ဗျာ Premier Coffee အနေနဲ့ချင်းမြေဘေးကိုစုမဲပေါင်းများစွာကျန်ရှိနေပါသေးတယ်ကန်ဆမ်မဲ့ကာလကတော့ 2016ဒီဇင်ဘာလကစတင်ခဲ့ပြီး2019ဧပြီလအထိဖြစ်ပါတယ် Premier အနေနဲ့ကန်ထူးရှင်တွေကိုမျှော်လင့်နေသေးကြောင်းပြောပါတယ်။အခုပေါက်သွားတဲ့ဟိုဒီ customer တွေကိုအထူးပဲမျှော်လင့်နေပါတယ်ထပ်ပြီးတော့လည်းစုမဲတွေအများကြီးကျန်ပါသေးတယ်လို့ထပ်ပြီးတော့သုံးဆောင်ပြီးအားပေးကြပါလို့ပြောချင်ပါတယ်။ကန်ထူးရှင်ဘိုးကြီးအောင်ကိုလေးရဲ့စုတောင်းစကားကတော့ ပရီးမီးယားကော်ဖီကော်မီအနေနဲ့လည်းပေါ့နော်ဒီအောင်မြင်မှုပေါ့နော်ဒီဈေးကွက်ထဲမှာအောင်မြင်မှုဒီထက်မကရပါသေးပေါ့နော်အဲကျွန်တော်လိုပဲစားသုံးသူတွေပေါ့နော်ဟိုကန်ဆယ်မဲ့ဟိုပေါက်ပါသေးလို့ကျွန်တော်ဆုတောင်းပေးပါတယ်ခင်ဗျာ